ပြည်ပြည်ဆိုင်ရာကော်ဖီများနေကိုဂုဏ်ပြုတဲ့အနေနဲ့ Nescafe Day ခန်းနာကိုအော်တိုဘာလ၁ရက်နေ့ကရန်ကုန်မြို့မဟာဗန္ဓုလပန်းခြံမှာပြုလုပ်ခဲ့ပါတယ်ကျွန်တော်တို့ဒီမှာနိုင်ငံကလူငယ်တွေပညာရေးအတွက်အားလုံးပြန်ပြီးရပြုတဲ့မှာဖြစ်ပါတယ်နော်။ Okay ဒီတော့ကျွန်တော်ကော်ဖီဒီလေချောပင်းနေတယ်။အဲပြီးကြလို့ရှိရင်ဒီမှာပရိသတ်တွေနဲ့လည်းတွေ့ဆုံတယ်။ Nescafe ရဲ့ဟိုကတခြားကော်ဖီနဲ့မတူတဲ့အရာကစောင့်နေလို့ရှိရင်ပြေးရှားရှားဖြစ်တယ်။အဲဒီကော်ဖီနောက်ထောင်းနဲ့ခံစားရတယ်။ဒါတခြားကော်ဖီနဲ့မတူဘူး။ Green Number 6 2008 Cuba Land Coffee နော်။နေပေါင်း80ရက်တည်လာခဲ့တဲ့ Nescafe ရဲ့ဒီခန်းနာမှာအနုပညာရှင်တွေဖြစ်တဲ့ရနာမိုင်း၊တိုင်ရွန်၊ဟိန်းထက်၊ပိုင်တဂွန်၊ချွေအိမ်စီနဲ့ဘီလီလာမင်းအေရိုကိုတိုင်ကော်ဖီဘူးထောက်ခုမှာကော်ဖီတစ်ခွက်200ကျပ်နဲ့ရောင်းချပြီးပညာရေးဌာနအတွက်လှူဒါန်းမှုရန်ပုံငွေချခဲ့ကြပါတယ်ကျန်စီအပွဲလေးလုပ်ပေးရတဲ့ Nescafe ကိုလည်းကျေးဇူးတင်ပါတယ်ဒီပွဲလေးက donation ပွဲလေးလည်းဖြစ်တယ်ဒါပြီးတော့ဒီလိုမျိုးဒီနေ့ရှားသမျှကိုရီရောင်းလို့ရသမျှရောင်းရောင်းလို့ရသမျှတွေကတော့ပညာဌာနအနေနဲ့ရန်ပုံငွေအနေနဲ့ donation တွေနဲ့ပြန်ပြူတာဆိုတော့တကယ်ကိုကုသိုလ်ရတဲ့ဒီပွဲလေးပါဒါပြီးတော့မိုင်လေးတို့တင်းဆိုလို့ရှိရင်လည်းအရန်ကိုလူညီကြတယ်အဲ့လိုရောအော်ပြီးရောင်းကြတယ်ကော်ဖီတစ်ခွက်200ပါလာတော့ကြပါဘာညာရဲပြော့ပုံကဒီခန်းနာမှာအပီပီဆိုင်ရာကော်ဖီများနေကိုဂုဏ်ပြုတဲ့အနေနဲ့ Nescafe ရဲ့အမှတ်တင်ဒေတာဖြစ်တဲ့အနီရောက်ခွက် Redmat ကိုအနုပညာရှင်တွေအပါအဝင်လူငယ်300ကျော်နဲ့ပုံဖော်ခဲ့ကြပါတယ် Redmat has been a very unique Nescafe ရဲ့အမှတ်တင်ဒေတာဖြစ်တဲ့အနီရောက်ခွက်ဆိုရင်ခြားရည်နဲ့မတူပါဘူးဒါကို300ဒါလဲကြပါပြီအနီရောက်ခွက်ကိုမြင်တာနဲ့ Nescafe ဆိုပြီးလူတွေကသိကြပါတယ်ဒါကြောင့်ခွက်ပုံစံကိုလူရဲ့အယောက်300ကျော်နဲ့ပုံဖော်ခဲ့တာပါဒီလိုပုံဖော်ရတာလေကော်ဖီယာလူတွေပြောင်းလဲတဲ့အောင်ချိတ်ဆက်ပေးနေတယ်ဆိုတာကိုပြတ်တတ်တင်တာပါနှစ်ပေါင်း80တန်အောင်ရည်တည်နေတဲ့ Nescafe ဆိုရင် Nescafe လို့ပြောတာနဲ့ဒီခေတ်သက်သက်မှုတွေကိုလူတွေရဲ့ရင်ထဲမှာမြင်ပြီးသားပါဒါကြောင့်လေဒီနေ့မှာ Nescafe ရဲ့စက်တက်တီရှင်နဲ့ကော်ဖီကိုလူတွေကိုချက်ပြခဲ့ပါတယ်ဒီကော်ဖီတွေကိုတစ်ခွက်ကို200ကျပ်တဲ့နဲ့ရမုံဝေကောက်ခံခဲ့တယ်ဒီကရလာတဲ့ဝေအားလုံးကိုမြန်မာလူငယ်တွေရဲ့ပညာရေးအတွက်ရည်ရွယ်ပြီးမြန်မာမိုဘိုင်းအကြည့်ဒေရှင်းကိုလူလန်းတော့မှာဖြစ်ပါတယ်နိုင်ငံပေါင်း180ကျော်မှာဖြန့်ဖြူးရောက်ချပြီးလူကြိုက်များတဲ့ Nescafe ဟာမြန်မာနိုင်ငံမှာတော့ Nescafe Blend Blue Ration Aroma Nescafe Shake Nescafe 3-in-1 Espresso Roast Nescafe Red Cap Nescafe Gold နဲ့ Nescafe Gold Can Coffee ဆိုတဲ့ကော်ဖီ6မျိုးကိုရောင်းချနေတာဖြစ်ပါတယ်အိမ်မှာအဆဆရရအမေပဲလုပ်ပေးရအောင်ပါနော်ဆိုတော့မယ်ဒီကောင်တော့ဘေးမှာဟိုအများကြီးအတွက်ကော်ဖီဖြော်ရတာဖြစ်တဲ့အတွက်ကြောင့်လို့ဘေးနားနေတော့လိုက်ပြောပေးရအောင်ပါနော်ဖိလီပင်းနဲ့ဗင်နီဇွန်းတဲ့ဗင်နခုတဲ့တော့ပြောပေးရအောင်ပျော်ရဲ့ချက်